สกานายดีตาจีเยมาเป็นขยายสารเล่นจีมิวเนมาชีเร่และบราวน์น้องเจนี่ซีแมงกินเนี่ยเป็นตัวบีดีตาแข่งยาเย็นนามูยาบังเว้ยโจจิมิวเนี่ยตบาวะปวงจิงกุเล่อัตนาอิงซงพีซีเป็นตัวบีดีตาพูนบิโอเย่ด้วยเจนี่ซีแมงกินเป็นการีปีนายเนี่ยตายนาโกนิมิอาเปียวมิอาโยจิมาทอยยาเจมามายูจิมิวจันดีมิอาเทมิดาซูอโมยข้อยมูเป็นตัวนามิอาเจ้านาพีเดลูวันจีกาเปียววะเร่ไปใส่นาการหนูว่าตัวอู้ไปใส่แต่เมื่อทีนี้เจมามวยข้อยจ้ะนอตาจีอายุมันละน
ji chane chane suka ma yu chin lo chan na ri the pyatana ti ti yu nge lo be le the yu mle bdu pe mle na bdu pa ni ka su de a ri che kan ni chao ya ni da u khu pyan tong da da nagor u lo le a myo chan ne su yin da ma pye le lo ma yu da lo be twet da da mae khu ta ka ran thu le de ka ja lo a ri mi ya a su shin ni chao chan ne da ri ဒါ့အပြင်ဖွံ့ဖြိုးတိုးတက်ရေးကိုလှုပ်ဆောင်နေခြင်းမှာစီမံကိန်းများဟာတာဝန်ယူမှုတာဝန်ခံအားကောင်းမှုတွေလည်းလိုအပ်ကြောင်းထိတွေ့မှုနယ်ပယ်ကြည့်လိုက်ရမှာနည်းငယ်အားနည်းနေသည်ကိုတွေ့ရကြောင်းပြည်သူများနဲ့ထိတွေ့ခြင်းကြားနာရခြင်းပြည်သူများရဲ့စိုးရိမ်မှုများကိုလည်းကိုချင်းစာနာပေးရမှာဖြစ်တယ်လို့ဝန်ကြီးကဆက်လက်ပြောပါရယ်လက်ဘရောင်းအောင်ကြီးနေစီမံကိန်းနဲ့ပတ်သက်ပြီးတဘာဝပတ်ဝန်းကျင်ပျက်စီးမှုများအတွက်စကိုင်းတိုင်းဝန်ကြီးချုပ်အနေနဲ့ပြိပကဖြည့်ချင်းအတွက်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်စီပင်သာယာရေးဝန်ကြီးဦးမြင့်ကြီးဆိုင်ပြိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဥက္ကံဇာမုံနဲ့လုံချုံရေးနဲ့နေဆက်ရေးရဝင်ကြီးတို့နဲ့အဖွဲ့ဖွဲ့စည်းပေးထားတာဖြစ်ပါတယ်။ဝင်ကြီးသုံးဦးကကုမ္ပဏီနဲ့ပတ်သက်တဲ့ကိစ္စရပ်များကိုအတက်နိုင်ဆုံးဖြည့်ရှင်းပေးခဲ့တယ်လို့လျှက်စစ်ဝင်ကြီးဦးမြင့်ကြီးရဲ့ပြောပြချက်အရသိရပါတယ်။